ပါတီအားလုံးကပြောဆိုဝင်ရှိဖို့ပြည်သူတွေအနေနဲ့ပါတီအားလုံးဆီရတဲ့ချက်တွေအကြောင်းလုပ်နေတာလို့ကျွန်တော်ပြောပြတယ်။ဒါမှမဟုတ်ဒီကမီဒီယာနဲ့ဒီအများဝန်ဆောင်မှုမီဒီယာဆိုတဲ့အပိုင်းမှာ
ဒီကဘာပဲကျွန်တော်တို့စုစုချက်တွေဒီဆုံးတဲ့ဘက်ကကျွန်တော်တို့စုစုချက်တွေကျွန်တော်နားထောင်မှာဒီအရင်ကလည်းသူတို့ကြားနေမှာရေးကြတာရှိအားလုံးကဒီကတော့ကိုကျော်စီဘွားရှိတော့ဘက်ကကြည့် ကျွန်တော်ချင်းတယ်မြန်မာပြည်သူကြိုးစားဘွားရှိတော့ဘက်ကကြည့်ကျွန်တော်ကောင်းတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကလည်းတရင်အခြေသွေးတရင်စုံတွေကိုအကြောင်းအရာစုံတွေမှုညတာမှုကျင့်ဝတ်တဲ့ညီမှုတွေပါကျွန်တော်ကလည်းဟလာကိုရွေးတဲ့လူတွေများကိုဝေးမှရှိတယ်ပေါ်လိကမီဒီယာကြည့်ပေါ်လိကမီဒီယာနေနေအရင်တော့ကတို့မကြိုက်တဲ့တို့စိတ်နဲ့မတိုက်တဲ့တရင်တွေဆိုရင်တို့ကိုပယ်ထားလို့ရမယ်မြန်မာပြည်
ပြည်သူလက်ခံလို့ဆိုတော့ထားပါဘူးဟုတ်တယ်သူတို့လက်ခံလို့ရှိရင်သူတို့ပို့တော့ရပါဘူးအဲ့တော့ကျွန်တော်ထင်တယ်ညာပြည်သူစာအုပ်မီဒီယာရဲ့ပြည်သူဂျိုးစီဘွားရှိတော့မှာပဲချင်းကတ်ကောင်းကိုယ့်ရဲ့ဂျိုးစီဘွားမားကတ်ရှိတော့မှာချင်းကတ်တော့ခုနပြောလိုပဲဟိုငါ့ကိုတတ်တယ်လားဆိုရင်လူကြီးပေါ့ဟုတ်တော့နောက်ဘူးပြောပါနိုင်ငံကြီးပြောပါနိုင်ငံကြီးမှာကိုလူရမြေကြတဲ့ဘယ်တန်းထောင်းလာတ